လည်းတိုင်းဒီမြန်မာနိုင်ငံအတွက်အကောင်းဆုံးလုပ်ရတဲ့ပုံဆောင်ဖို့ဒီပြောဆိုပြောနေကြရတယ်ဖြည့်ဖြည့်လို့ပြီးတော့မေစုလုပ်ရတဲ့နေရာကိုကောင်းတယ်ဆိုတော့မေစုရွေးချယ်ထားတဲ့ဦးထင်းကျော်ဆိုတာကလည်းဆရာဦးမြင့်တုံးရဲ့တာတရားလို့ဖြစ်တယ်ပြောမယ်ဆိုရင်တမိုင်းကောင်းနဲ့တမိုင်းကောင်းရှိတဲ့သူတိုင်းပြည်အနာဂတ်အတွက်တကယ်ဆုံးလုပ်နိုင်တာခင်ဗျပေးဆက်မဲ့ဒီပြောဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာနိုင်ငံအတွက်အများကြီးဖွံ့ဖြိုးတိုးတက်မှုတွေလုပ်ကြည့်တယ်နောက်တစ်ခုကစိတ်ကောင်းစိတ်နာလို့ရှိတဲ့ဒီပြောလည်းဖြစ်တယ်ရူသားပြည်စီပြီးတော့နိုင်ငံအတွက်တကယ်ဆုံးလုပ်နိုင်တာခင်ဗျပေးဆက်မယ်ဆိုတာတက်ဖြစ်တယ်ကျမတို့နိုင်ငံရဲ့အခြေအနေကအချိန်မရွေးပေါ့နော်စစ်တပ်ကအာဏာသိမ်းနိုင်တဲ့အခြေအနေမှာရှိနေသေးတယ်2008အခြေခံဥပဒေဆိုတာရဲ့အထဲမှာပုံကသမရရဲ့ဩဇာကကလုံမလွန်မနိုင်ဘူးလေအဲ့ဒီဟာအတွက်ကတော့2008ဥပဒေပြင်ဆင်ရေးကဏ္ဍပြင်ဆင်တဲ့အရာတွေမှန်လည်းများကိုသမရကိုယ်တိုင်ပေါ့နော်လွတ်တော်တွင်မှရှိတဲ့ကိုယ်စလဲများနဲ့အတူပေါ့နော်ဝင်နိုင်ပြီးတော့အញ្ញံဆုံးပြည်ပြည်ပြောင်းလဲနိုင်လို့ကျွန်တော်ယုံကြည်တယ်လုံလဲလွတ်စေချင်ဒီဘဲဖက်ဖို့ပဏိယဆိုရှင်တော့သူပြသမားကစစ်တပ်ဖြစ်တာနော်ဒီစစ်ဖြစ်တာဒီမှာကတော့သူပြသမားကိုပေါ်တယ်မပြပြပဲများဆုံးနော်တပြပဲများဆုံးတော့ဥပ္ပတိဖြစ်တာပါပဲဒီလိုပြအနေနဲ့ဆိုရင်တော့သူတို့အခုနာမည်စင်းထွက်နေတဲ့သုံးဦးထဲမှာသမရအနေနဲ့ဆိုလို့ရှိရင်တော့ဦးထင်ကျော်ကိုဖြစ်စေချင်ပါတယ်ဘာဖြစ်လို့တော့ဦးထင်ကျော်ရဲ့ပညာရည်ချင်းရဲ့ဦးထင်ကျော်ရဲ့မိဘသမိုင်းနောက်ခံတွေကအကုန်လုံးကောင်းခဲ့တဲ့အတွက်ကြောင့်ပါပဲကျွန်တော်အနေနဲ့ဒါရိုးရိုးရှင်းရှင်းနဲ့ပုံပုံနဲ့ပြောရမယ်ဆိုလို့ရှိရင်တောင်ဆန်းစုကြည်ရွေးချယ်တဲ့သမရပဲကျွန်တော်သမရဖြစ်ဖို့လိုတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဖြစ်လာတဲ့သမရအားနော်ဟိုတောင်ဆန်းစုကြည်ပေါ်အခြေခံဖြစ်လာတဲ့သမရဖြစ်အဓိကတော့သမရရဲ့တောင်ဝင်ကိုတောင်ဝင်ဆောင်ရမှာတောင်ဆန်းစုကြည်ဒါတွေသူရင်းချက်တော့မှာပါဖြစ်ဘူးထင်းကျော်အနေနဲ့ကတော့နိုင်ငံသားမှလည်းပညာသင်ခဲ့မှုရဲ့နောက်မာဂျီမာလည်းရောက်ရှောက်ပြည်သူတယောက်အနေနဲ့နေခဲ့တယ်ဆိုတော့တိုင်းပြည်ရဲ့အခြေခံလူတန်းစားတွေရဲ့ဘဝကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒီတိုင်းပြည်နဲ့လည်းအများကြီးမဝေးကွာတဲ့အတက်လေအဲ့တော့အခြေခံပြည်သူတွေအတွက်လုပ်ပေးနိုင်မယ်ဆိုရင်တော့သူ့ကိုတော်တော်လေးဝမ်းမြောက်ဝမ်းသာနဲ့ကြိုးစားရမှာပါပဲ